အ लम မင်င်္ဂလာပါရှင်စက်တင်ဘာလ3ရက်နေ့မနက်ပိုင်းအတွက်ပြေပို့ထားတဲ့မူလကသားအခြေအနေခက်မှန်းချက်တွေကိုတင်ဆက်ပေးပါရမယ်စမလုံးမအောင်ပါကျလို့တိမ်မအောင်ရဆိုရင်တော့ကပ်ပလီပင်လေပင်နဲ့ဘင်္ဂလားပင်လေတော်တောင်ပိုင်းမှာကတော့မုတ်တုံလေးအာအသင်တင်ကနေအာကောင်းနေပြီးကြံဘင်္ဂလားပင်လေအောင်မှာဆိုရင်တော့မုတ်တုံလေးအာအသင်တင်ရှိနေပါဗါးမမနိုင်ငံမှာဆိုရင်တော့မြဝချွန်မွန်ဒေသတွေမှာဆိုရင်တိမ်ထူထက်နေတာကိုတွေ့ရပြီးကြံဒေသတွေမှာကတော့တိမ်အသင်တင်ဖြစ်ထွက်နေတာကိုတွေ့ရပါတယ် တဲ့ဒိုင်နိုအနေနဲ့ကတော့ခိုင်ကန်ရန်းတို့ချက်မှကတော့29မိုင်ကနေ79မိုင်နှုန်းမြဝကျော်မော်နဲ့မွန်ဒလိုင်ကန်ရန်းချက်မှကတော့78မိုင်ကနေ -30 နှုန်းလေးတိုက်ခတ်နိုင်ပါရဲ့ရှင်ဆက်လက်ပြီးတော့မြို့ကြီးများအတွေ့မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးပါဦးမယ်ရှင်စစ်တွေမကွေးပသိမ်ရန်ကုန်ပဲခူးမော်လမြိုင်ဖအံတဝဲ စတဲ့ဒီမျိုးတွေအားလုံးပါဆိုရင်တော့မိုးရွာသွန်းနိုင်တယ်ရှိတယ်လို့ခန့်မှန်းထားပြီးတော့နေရာစိုက်ကကနေပြီတော့နေရာအနှံ့အပြားမိုးရွာသွန်းနိုင်ပွားရရှိနေပါတယ်ရှင်ဆက်လက်ပြီးတော့ကြံမျိုးကြီးတွေဖြစ်တဲ့ဟာခါမုံကျော်မြစ်ကြီးနားမန္တလေးလာရှိုးတောင်ကြီးပဲခူးနဲ့ရိုက်ကောစတဲ့ဒီမျိုးတွေအားလုံးပါဆိုရင်လည်းမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပြီးတော့နေရာစိုက်ကနေပြီတော့နေရာအနှံ့အပြားမိုးထချုံရွာသွန်းနိုင်ပွားရရှိနေပါတယ်ရှင်ဆက်လက်ပြီးတော့ မွေးစေပမာဏအနည်းငယ်ကတော့သခိုင်းတိုင်းအထက်ပိုင်းမှာဆိုရင်တော့80မီလီမီတာကနေ100မီလီမီတာဝန်းကျင်လောက်ရှိနိုင်ပြီးတော့ကြံတစ်ပီလုံးနီးပါးမှာဆိုရင်တော့20မီလီမီတာကနေပြီးော60မီလီမီတာဝန်းကျင်လောက်မှာရှိနေပါတယ်ရှင်။အပူချိန်ဒီအနည်းငယ်ကတော့ကချင်းပီနဲ့ချင်းပီနဲ့ရှမ်းပီနဲ့ကြရားပီနဲ့ရခိုင်ပီနဲ့တို့မှာဆိုရင် 23°C ကနေပြီးော 29°C လောက်ရှိနိုင်ပြီးောကြံဒေသရေးမှာဆိုရင်တော့ 30°C နဲ့ 33°C လောက်ရှိနိုင်မှာရှင်။ မြမပင်လေပြေအချိန်လေးခတ်မှန်းချက်အနေနဲ့ကတော့မြမကရွန် shop နဲ့ကမ်းလွန်ပင်လေပြေမှာဆိုတော့လှိုင်းကြီးနိုင်ပါတယ်။လှိုင်းမြင့်ပေကတော့၆ပေရနေပြီးတော့၈ပေလောက်ထိမြင့်တက်နိုင်တယ်လို့ခတ်မှန်းထားပါတယ်ရှင်။မန်းလေးမြွဲ့နဲ့နီးတွဲအတွက်၅ရာဆခတ်မှန်းချက်ဒီအနေနဲ့ကတော့လာမယ့်၅ရက်လောက်မှာမန်းလေးမြွဲ့နဲ့နီးတွဲမှာဆိုရင်တော့နေရာစစ်စစ်ကနေနေရာကြဲကြဲမိုးထစ်ချုံရွာသွန်းနိုင်တယ်လို့ခတ်မှန်းထားပါတယ်ရှင်။ရောင်မြွဲ့နဲ့နီးတွဲအတွက်၅ရာဆခတ်မှန်းချက်ဒီပဲဖြစ်ပါတယ်။လာမယ့်၅ရက်လောက်မှာရောင်မြွဲ့နဲ့နီးတွဲမှာဆိုရင်တော့နေရာအနှံ့အပြားမိုးထစ်ချုံရွာသွန်းနိုင်မယ်လို့ခတ်မှန်းရရှိထားပါတယ်ရှင်။ နေပြောင်းတဲ့အနီးဒွိုက်တွေင ਾਇ ဆာခတ်မှန်းချက်ဒီနေနဲ့ရောလာမယ့်၅ရက်လောက်မှာနေပြောင်းတဲ့ဤဒွိုက်မှာဆိုရင်လေနေရာဆစ်ဆိတ်ကနေနေရာကြက်ကြက်မိုးရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားွားရယ်ရှင်းအခုဆက်လက်ပြီးတော့အာရှဒေတာတချို့ရဲ့မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးပါဦးမယ်ရှင်ကျေးဇူးတင်ပါတယ်